Hello there, welcome back again. Today I'm going to share have and has. In class, many students ask me want to use have and has. HAS ကသူက S နဲ့ဆုံးဝင်မယ်သူရဲ့အတွင်းထက်က Z နဲ့ထွက်တယ် has okay HAV have okay have ကကြတော့ကျွန်တော်ဒီညမှာတော့ကျွန်မရှိဒီပိုင်ဆိုင်မှုပြတဲ့ဟာကိုပြောပြမှာဖြစ်ပါတယ်သူကတော့အများကြီးသုံးနေရှိပါတယ်ဥပမာ present perfect tense တွေမှာဒီလိုသုံးလို့ရှိရဲပြီးတော့လို့ရှိရင်ကျမကြီးမကောင်းတဲ့နေရာတွေမှာသုံးလို့ရှိရဲကျွန်တော် daily conversation စတာတောက်တာပါညာအဲ့ဒါတွေမှာလည်းသူ့ကိုသုံးလို့ရှိရဲသူအသုံးအရန်ကိုများတယ်ပေါ့နော်အဲ့ဒါကြောင့်တော့ English dictionary ကိုကြည့်မှပို့ပြီးတော့ကျောင်းသားတွေနဲ့ပို့ပြီးသိနိုင်တယ်ပေါ့နော်ဒီနေရာမှာတော့ကျမကပိုင်ဆိုင်မှုပြတဲ့ဟာကိုပဲပြပြသွားမှာဖြစ်ပါတယ်ဥပမာI we you they က have နဲ့သုံးတယ် he she it ကကြတော့ has နဲ့သုံးတယ် has it's a little bit difficult okay so ငါမရှိရဲဆိုရင် I have မင်းမရှိရဲဆိုရင် you have သူတို့မရှိရဲဆိုရင် they have ငါတို့မရှိရဲဆိုရင် we have ဥပမာကျမမှာညီမ2ယောက်ရှိတယ် so I have 2 younger sisters I have 2 younger sisters how about you မင်းမှာကားတစ်စီးရှိရဲဆိုရင် you have a car you have a car သူတို့မှာခွေးတစ်ကောင်ရှိရဲဆိုရင် they have a dog they have a dog ငါတို့မှာကြောင်2ကောင်ရှိရဲဆိုရင် we have 2 cats we have 2 cats I have 2 cats they are like a monkey they play like a monkey မြောက်တွေလိုပဲကစားတယ် like ဆိုတာ kado ဆိုတဲ့အဓိပ္ပာယ်ရတယ်သူ့မှာကလည်းအဓိပ္ပာယ်အများကြီးပဲရှိတယ်အဲ့ဒါကတော့ dictionary စီကြည့်တော့ပို့သိမယ်ပေါ့နော် like ဆိုတာကြိုက်ပြီးလို့ကျမတို့သိတာဒီမှာဒီညမှာအခုကျမသုံးတော့တာ they play like monkeys သူတို့ကမြောက်တွေလိုပဲကစားတယ်လို့ပြောတာဖြစ်ပါတယ် she has a bicycle အကောင်မလေးမှာစပင်းတစ်စီးရှိရယ် he has dark hair သူ့မှာစပင်းအနက်ရောင်ရှိရယ်ပေါ့နော်ခြေလေးချောင်းရှိတယ် it has 4 legs okay I we you they က have နဲ့သုံးတယ် he she it ကကြတော့ has နဲ့သုံးတယ်သူတို့နှစ်ခုရဲ့ past tense ကတော့ had had okay I had a dog ဒါဆိုရင်အရင်တော့ရှိခဲ့တာအခုမရှိတော့ဘူး and she had a daughter သူ့မှာသမီးတစ်ယောက်ရှိခဲ့တယ်အရင်တော့ရှိခဲ့အခုမရှိတော့ဘူး had a father အရင်တော့သူ့မှာအဖေရှိခဲ့တယ်ဒါပေမဲ့အခုမရှိတော့ had ကကြတော့ past tense မှာသုံးလို့ရှိရဲ့ပြီးသွားတဲ့ခါမှာသုံးတာပေါ့နော် so I we you they have နဲ့သုံးတယ် I have you have they have we have he she it ကကြတော့ has နဲ့သုံးတယ် it has she has he has okay သူတို့အားလုံးရဲ့ past tense ကကြတော့ had had I hope you will enjoy my video thanks for watching